မင်္ဂလာပါရှင်ရန်ကုန်ခေတ်တက်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုပထမအဆုံးမက်လ9ရက်နေ့စတင်ခဲ့တဲ့ KIA စစ်စင်ကြီးကဒုတိယအဆင့်ရောက်ရှိတဲ့သတင်းကိုတင်ဆက်ပေးပါမယ်ကချင်ပြည်နယ်မိုးမမြို့နဲ့မန်စီမြို့ရဲစခန်းများကို KIA ဦးဆောင်သောတော်လှန်ရေးတပ်များကသိမ်းပိုက်လိုက်ပြီးစစ်တပ်စခန်းများကျန်ရှိနေ၍အဆိုပါမြို့နှစ်ခုကိုသိမ်းပိုက်ရန်ဆက်လက်တိုက်ခိုက်နေကြောင်း KIA ရှေ့တန်းသတင်းရင်းမြစ်ကပြောကြားပါတယ်မေလ9ရက်မနက်ပိုင်းမှာမိုးမောင်မြို့မန်စီမြို့နယ်နဲ့ဗမော်မြို့နယ်အတွင်းရှိစစ်ကောင်စီတပ်စခန်းများကို KIA ကစတင်တိုက်ခိုက်ခဲ့ရာဗမော်မြို့နယ်ရှိစင်ခဲ AR မြစ်ကူးတရာလုံးချုံရေးကိတ်ကာကင်းစခန်းများစုစုပေါင်းစခန်း5ခုကိုမနက်အစောပိုင်းမှာသိမ်းပိုက်နိုင်ခဲ့ကြောင်းရင်းနောက်ရမန်နေ့နေ့လယ်ပိုင်းမှာမိုးမောင်မြို့ရဲစခန်းနဲ့မန်စီမြို့ရဲစခန်းတို့ကိုသိမ်းပိုက်ရရှိခဲ့ကြောင်း KIA သတင်းရင်းမြစ်ကပြောဆိုပါရယ်KIA ကမိုးမောင်ရဲစခန်းကိုလည်းသိမ်းပြီးတော့မိုးမောင်မြို့နယ်ကိုလည်းစပြီးခြေချနေပြီးမိုးမောင်မြို့နယ်မှာတော့အလုံးစုံသိမ်းပိုက်မသိမ့်ပိုင်နိုင်သေးပါဘူးခမာရ430ကွန်မြို့ဆောင်တက်စကန်ကြံနေတယ်အဲ့ဒီကနေလက်နဲ့ကြီးလက်နဲ့ငယ်တွေလည်းတော်လန်ရေးတက်တွေကရက်ွက်ထဲကိုအဲ့ဒီကနေလက်နဲ့ကြီးလက်နဲ့ငယ်တွေနဲ့လည်းပြင်နေတယ်မိုးမောင်မြို့ထဲမှာလည်းတော်လန်ရေးတက်တွေကရက်ွက်ထဲကိုတဖြည်းဖြည်းနဲ့နေရာယူနေပါတယ်မိုးမောင်မြို့ကျင်းနဲ့နဲ့မေပုံရက်ွက်တွေမှာတိုက်ပွဲကတော့တောက်လျှောက်ပြင်းထန်နေတယ်လေးချောင်းတိုက်ခိုက်မှုတွေလည်းရှိနေတယ်ဟုမိုးမောင်မြို့တိုင်းတိုက်ပွဲမှာပါဝင်နေတဲ့ KPD ရဲ့တပ်ဖွဲ့ဝင်တအူးကပြောဆိုပါတယ်အလားတူမန်စီမြို့နယ်မှာလည်းမန်စီမြို့မှာရဲစခန်းကို KIA ဦးဆောင်သောတော်လှန်ရေးတပ်များကသိမ်းပိုက်လိုက်ပြီးစစ်ကောင်စီတပ်စခန်းများကိုမူသိမ်းပိုက်ရန်ဆက်လက်ကြိုးပမ်းနေရဆဲဖြစ်ကြောင်းဗမော်မြို့ကိုလည်းများမကြာမီတိုက်ခိုက်သိမ်းယူရန်ရှိနေကြောင်းသိရပါဗျ။မန်စီရဲစခန်းကမနေ့မနေ့ပိုင်းမှာပဲရတယ်ဒီဘက်ကအင်အားပြည့်တက်လာတော့မန်စီရဲစခန်းတွေကရဲနေစစ်သားတွေပြစ်ပြီးစုခါပြေးကြတယ်မန်စီမြို့ထဲမှာတော့အပြန်အလှန်ပြစ်နေကြတာစစ်တပ်ဘက်ကလက်နက်ကြီးတွေနဲ့ပြစ်တယ်မြို့သိမ်းတိုက်ပွဲတွေဆက်တိုက်ဖို့ရှိတယ်ဗမော်ဘက်ကလည်းတော်လှန်ရေးတပ်တွေအများကြီးရောက်နေကြပြီဟု KIA ရှေ့တန်းသတင်းရင်းမြစ်ကရှင်းပြပါတယ်ထို့ပြင်ဝိုင်းမော်မြို့နယ်ရှိစစ်ကောင်စီလက်အောက်ခံပြည်သူ့စစ်စခန်း၃ခုကိုလည်းရမန်နေ့မေလ9ရက်နေ့မနက်ပိုင်းမှာ KIA ကထပ်မံသိမ်းပိုက်လိုက်ပြီးမုံကာစွန်းလော်ဖြူနဲ့ပေါ်တော့ပြည်သူစစ်တပ်စခန်းများကိုသိမ်းပိုက်နိုင်ခြင်းဖြစ်ကြောင်းကချင်ဒေသတင်းရင်းမြစ်များထံကသိရပါဗျ။ကချင်ပြည်နယ်မှာမတ်လ9ရက်နေ့မှာစတင်ခဲ့တဲ့စစ်စင်ရေးများမှာယခုခါဒုတိယအဆင့်စစ်စင်ရေးကြီးများအဖြစ်ရောက်ရှိသွားပြီဖြစ်ပြီးယခုလပိုင်းစခန်းသိမ်းတိုက်ပွဲများမှာစစ်ကောင်စီဘက်မှဟောင်းဝင်းစာအမြောက်များစစ်တုံးပန်းများနဲ့လက်နက်ခဲယံအများပြားရရှိကြောင်း KIA ရှေ့တန်းတင်းရင်းမြစ်ကပြောဆိုပါဗျ။အခု KIA စစ်စင်ရေးကဒုတိယအဆင့်လို့ပြောလို့ရမယ်စစ်စင်ရေးကြီးတွေထပ်လာဖို့ရှိတယ်ဟု KIA တင်းရင်းမြစ်ကဆိုပါဗျ။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့မြောက်ရီတင်နေဆက်ဖြတ်ကျော်ရမှာအထူးကလိုအပ်နေသည့် UND စမက်ကက်လို့ရဲ့လာဝကမြို့နယ်ဦးစီမူကျော်စိုးထွန်းကလူတဦးတသိန်းခွဲချက်တောင်းခံပြီးတိုင်ချင်းရတိုင်းဟုပြည်သူများကိုရိုင်းပြစွာဆဲဆိုဆက်ဆံတဲ့သတင်းကိုတင်ဆက်ပေးပါမယ်ကရင်ပြည်နယ်မြောက်ရီမြို့မှာထိုင်းနိုင်ငံမဲဆောက်ကိုကူးလူသွားလာနေဆက်ဖြတ်ကျော်ရန်လိုအပ်နေတဲ့ UND စမက်ကက်ပြုလုပ်ရန်အတွက်မြို့နယ်လာဝါကဦးစီမူကျော်စိုးထွန်းကလူတအူးလည်းငွေကျပ်တသိန်းခွဲတောင်းခံပြီးတိုင်ချင်အားတိုင်ဟုဆိုကပြည်သူများကိုရိုင်းပြစွာဆဲဆိုဆက်ဆံနေကြောင်းမြောက်ရီမြို့မှာပြည်သူများကပြောဆိုပါရယ်ဧပြီလနောက်ပိုင်းမြောက်ရီမဲဆောက်သို့ကူးတက်နိုင်သည့်အမတ်တထိုင်းမြန်မာချစ်ကြည်ရေးဒရာကို UID ကတ်နံပါတ်မပါလျင်ဖြတ်တန်းခွင့်မပေးတော့ကြောင်းထို့ကြောင့်ပြည်သူများမှမြောက်ရီမြို့နယ်လာဝကရုံးမှနေစဉ် UID ကတ်ပြုလုပ်ရေးစိတ်ကြိတ်တိုးတန်းစီနေရကြောင်းပထမဦးစွာ UID အမြန်လုပ်လို့သူများကိုတအူးလျင်ငွေကျပ်5000ဒါတောင်းခံရမှယခုခါမှတအူးလျင်အမြန်လုပ်ခြင်းငွေကျပ်တသိန်းခွဲအထိတောင်းယူလာကြောင်းထို့ပြင်နေစဉ်ပြည်သူများစိတ်ကြိတ်တိုးနေရသည့်သဖြင့်တိုးနေရသဖြင့်မိမိတို့လာဝကမြို့နယ်လာဝကဦးစီမူကျော်စိုးထွန်းကပြည်သူများကိုဆဲဆိုရိုင်းပြခြင်းများငွေကြေးတောင်းခံမှုများကိုပေါ်ပေါ်တင်တင်လှုံ့ဆော်နေကြောင်းသိရပါဗျ။မြောက်ရီမြို့လာဝကတွေအလုတ်ဖြစ်ရာကနေပြည်သူတွေကိုပါမှိုက်ရိုင်းလာတာလာဝကမြို့နယ်ဦးစီမူကျော်စိုးထွန်းဆိုရင်ပတ်စံမပေးရင်လာမလုံးနဲ့ဆိုပြီးအရက်ဝက်နဲ့ UID လုတ်ပေးရင်ပြည်သူတွေကိုပစိုးပါလှန်ပြတဲ့ကြိုက်တဲ့နေရာတိုင်းအဓိကပြဿနာက UID ကတ်မရှိရင်ထိုင်းနိုင်ငံဘက်မဲဆောက်မြို့စီကိုအလဲသွားဖို့အမတ်တက်တရားပေါ်ကနေပေးမပြတ်ဘူးလာဝကကလူတအူးကိုတသိန်းခွဲတောင်းတဲ့ပွဲစားတွေကနှစ်သိန်းနဲ့လာဝကနဲ့ချိတ်ပြီးလုတ်ပေးကြတယ်အတော်ဆိုးဆိုးဖြစ်နေတယ်ဟုမြောက်ရီမြို့မှာပြည်သူတအူးကပြောဆိုပါတယ်UID စမက်ကက်မရခင်ကာလအတွက်လဲလာဝကမြို့နယ်ဦးစီမူကျော်စိုးထွန်းကစမက်ကက်လျှောက်ထားပြီးကြောင်းတပ်တေကန်စစ်လက်များကိုထုတ်ရောင်းကြောင်းသိရှိရပါတယ် UID စမက်ကက်မရခင်ဂျာကာလာမှာမြောက်ရီမှမဲဆောက်ကူးနိုင်ဖို့ UID ကက်လျှောက်ထားပြီးစီကြောင်းစစ်လက်ကိုမြောက်ရီကလာဝကမြို့နယ်ဦးစီမူကျော်စိုးထွန်းကသူ့လက်မှတ်နဲ့စစ်လက်တစ်ခုကိုငွေကျပ်5000ကျပ်နှုန်းနဲ့ရောင်းစားတယ်။မေလ6ရက်နေ့မနက်10:30မိနစ်30မှာ UID စမက်ကက်လာလုတဲ့ပြည်သူတွေကိုလာဝကဦးစီမူကျော်စိုးထွန်းကပစိုးလှန်ပြတဲ့ဆဲတယ်ဟုမျက်မြင်ကြုံတွေ့ခဲ့ရသူပြည်သူတို့ကရှင်းပြပါဗျာ။ဒ
Tobin, Lawagam Yone Uzi Mujo Sotonga, Lagan Town Candy, Wichima Pavaga, you handy smack at Pilo Bim Yimhope, Dinja Dinaja, Nituko Mamma Zawi, Miauri Geto, Annie Miato Niama, Lawaga Uzi Mu, Lalo Nijim Tedelo, Pidu Miago, Saint Corsesu gets out to Shiavare. Selected Sabi Medrin Zangaro. စေကောင်းစီကအသက်23နှစ်အထိအမျိုးသားများအားလုံးကိုပြည်ပထွက်အလုပ်လုပ်ခွင့်အပြီးပိတ်ပင်လိုက်ပြီးကျန်အသက်အရွယ်အမျိုးသားများကိုမူပြည်ပအလုပ်လုပ်ကင်ခွင့်ပြန်လည်ခွင့်ပြုတဲ့တင်ကိုတင်ဆက်ပေးပါမယ်စေကောင်းစီကအသက်23နှစ်အထိအမျိုးသားများအားလုံးကိုပြည်ပထွက်အလုပ်လုပ်ခွင့်ပိတ်ပင်လိုက်ပြီးကျန်အသက်အရွယ်အမျိုးသားများကိုမူပြည်ပတို့အလုပ်သွားရောက်လုပ်ခွင့်ဇမန်နေ့ကစတင်၍ပြန်လည်ခွင့်ပြုလိုက
ဒီနေ့ကတော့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 
ကျွန်တော်တို့ကဇာယီခဏရခိုင်ထားတာပဲရှိတယ်အခုကျတော့nameless တင်ထားတဲ့စာချုပ်ချုပ်ဆိုခွင့်နဲ့တင်ထားတဲ့nameless တွေကိုပြန်ပြီးတော့ပြင်ဆင်ပေးပါပေါ့အသက်20 အဓိကတရားမှုတွေကတော့ပြည်ကျေးသမားတွေတရားမှာပေါ့ပြည်ပွေတွေအတွက်ကတော့အခြေအနေဘာမှမပြောသေးဘူးဟုအောင်မြင့်မိုပိုင်ပြည်ပအလုပ်ကိုင်အေဂျင်စီမှတာဝန်ရှိသူတို့ကပြောကြပါတယ်ထို့သူအသက်ကန့်သက်ခံရမှုကြောင့်ပြည်ပသို့အလုပ်လုပ်ခွင့်ခွင့်ပြုချက်ရထားပြီးသားလူငယ်များကနှစ်နာကခွင့်ပြုချက်စည်ရင်းထဲမှာအသက်20 ကုမ္ပဏီအနေနဲ့ကတော့ပြင်ဆင်ပေးစရာတွေမရှိပါဘူးဘာလို့လဲဆိုရင်ဒီမဲ့အစ်စ်တွေရက်ထားတာဆိုတော့သူတို့ခွင့်ပြုပေးနေတာကကက်ဘိနက်ခွင့်ပြုမိတ်ကြထားပြီးသားဒီမဲ့တွေစာချုပ်ချုပ်ဆိုခွင့်ပြန်တောင်းတဲ့လူတွေပေါ့ဥပမာထိုင်းပေါ့သူတို့ဆိုရင်20 အစောပိုင်းကန့်သတ်မှုနဲ့ပတ်သက်၍အသက်18နှစ်မှ22နှစ်အတွင်းလူငယ်များနဲ့အသက်32နှစ်အထက်ရှိအမျိုးသားများအားလုံးပြည်ပသို့အလုံးထွက်လုပ်ခွင့်ပြန်လည်ရရှိပြီးအသက်20သုံးမှအသက်30နှစ်ကြာလူငယ်များအားလုံးအလုံးလုပ်ခွင့်ပိတ်ပင်ခံရကြောင်းပြည်ပိုင်မှုပြည်ပအလုပ်ကိုင်အေဂျင်စီမှတာဝန်ရှိသူတို့ကပြောကြားကြောင်းသိရှိရပါတယ်။